နေ့ကတော့ကျွန်တော်တို့ pediatrics ပေါ့နော် respiratory system မှာနောက်ထပ်ဒီအရေးကြီးတဲ့ presentation လေးတစ်ခုဖြစ်တဲ့ noisy breathing ကြောင်းသွားမယ်ပေါ့နော် noisy breathing မှာတော့ဒီကနှစ်ခုကိုဒီကဆွေးနွေးသွားပါမယ် differential diagnosis of wheezing ပေါ့နော် wheezing နဲ့လာတဲ့ case တွေမှာ especially focus on the bronchial asthma ပေါ့အဲ့ဒါကိုအခြေခံပြီးတော့မှဆွေးနွေးသွားပါမယ်ဒါပထမဆုံး wheezing chine နဲ့ပတ်သက်ပြီးတော့မှ multiple choice question လေးတွေကိုပြောကြမယ်ပေါ့နော်အဲ့တော့ wheezing ပြောပါမယ်ပြီးရင် stridor ပြောပါမယ် wheezing ကတော့အလုံးသိပြီးသားအတိုင်းပဲပေါ့နော် lower airway obstruction ဖြစ်တဲ့အခါမှာကြားရတဲ့အတန်လေးဖြစ်ပါတယ်အဲ့ဒီမှာပထမဆုံးကလေးတစ်ယောက်မှာ wheezing ရတဲ့အခါမှာ differential diagnosis of recurrent wheezing ဆိုပြီးတော့မှပြောထားတာရှိတယ်ကလေးရဲ့ wheezing ကလေးတစ်ယောက် wheezing ရပြီဆိုရင်ကျွန်တော်တို့ကပြောလို့ရှိတာက acute wheezing ရှိတယ် and then chronic or recurrent wheezing no, these are the all causes related to the wheezing မှာ up to date က mention လုပ်တာတော်တော်လေးပြည့်စုံလို့ဒီဇာတ်ကွက်လေးကိုထည့်ထားပေးပါတယ်အဲ့ဒီမှာcommon causes တွေကိုပြန်ပြီးတော့မှရွေးထုတ်ရမယ်ပေါ့နော် differential diagnosis of recurrent wheezing ကိုပြောပါလို့ပြောတဲ့အခါမှာကျွန်တော်ပထမဆုံးစတွေ့တာ pneumocystic carinine pneumonia pneumocystic carinine pneumonia က recurrent wheezing နဲ့လာတာမဟုတ်သူက recurrent pneumonia နဲ့လာဒါမှမဟုတ်ရင်သူက persistent pneumonia နဲ့လာတာပေါ့နော်အဲ့တော့ wheezing လို့ပြောရင်တော့ false ပါ and then pulmonary TB ပေါ့နော် pulmonary TB မှာကျွန်တော်ဘာ pulmonary TB လဲဆိုရင် bronchopulmonary TB ပေါ့နော် bronchopulmonary TB လို့ဟာမျိုးကတော့သူကဒီ TB ရဲ့ lymph nodes တွေဒီနော် ဒီ airway lower airway နားမှာသွားပြီးပိတ်နေတဲ့အချိန်ကျရင်ရတတ်ပါတယ်အဲ့တော့ common လည်းဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့က pulmonary TB ဆိုရင်တော့ true ပါနော်အဲ့တော့ TB lymph nodes တွေကဒီ lower airway သွားပြီးပိတ်တယ်လို့ယူဆလို့ရတယ်အဲ့လိုပါပဲနောက်တစ်ခုပါလဲဆိုရင် Loeffler syndrome ပေါ့နော် Ascaris ကြောင့်ဖြစ်တဲ့ဒီ Loeffler syndrome ဟာလည်းပဲ one of the differential diagnosis of the ဒီဟောပေါ့နော်ဒီ recurrent wheezing နဲ့မှာပါတယ်အဲ့တော့ Loeffler syndrome ဆိုလဲ true ပဲဒါမှမဟုတ် tropical pulmonary eosinophilia ဆိုပြီး another helminthic infection ပေါ့နော်အဲ့တော့အဲ့ဟာပြောထားရင်လည်းပဲ true ပဲဖြစ်ပါလိမ့်မယ် mycoplasma pneumonia တော့ false ပါသူကတော့ atypical pneumonia ဖြစ်စေတဲ့အကောင်ဖြစ်ပါတယ်အဲ့လိုပါ viral induced wheezing ပေါ့နော်ဒါလည်းပဲ one of the common presentation in the childhood မှာ recurrent wheezing နဲ့လာတဲ့အထဲမှာ viral induced wheezing နဲ့ပါပါတယ်အဲ true ပါနော်အဲ့တော့ these are the causes of recurrent wheezing နဲ့ပတ်သက်တဲ့ MCQ လေးဖြစ်ပါတယ်အဲ့ပြီးတော့မှ clinical features of the bronchial asthma ကြောင်းသွားတယ်ပေါ့နော်အဲ့တော့ asthma ဒီ recurrent wheezing နဲ့လာတယ်ဆိုတော့ true ပါ cough expectoration that mean that moist cough asthma က usually the dry cough ပဲရလိမ့်ရှိရ moist လို့ပြော false ပါ respond to the beta-2 agonists most of the asthma များဒီ reversible ပဲဖြစ်တဲ့ initial မှာအဲ့တော့ကျတော့ respond to beta-2 agonist ဆိုတော့じゃ true ပါ tachypnea နဲ့လာတဲ့တဲ့ပေါ့နော် tachypnea နဲ့လာတဲ့တဲ့ဆိုတော့ဒါဒီ asthma ဒီ usually ဒီရင်ကျက်ပြီးလာတဲ့ tighter of chest နော်ပြီး exacerbation ဖြစ်တဲ့ချိန်ကျရင်လည်း respiratory rate တွေမြန်မယ်ဆိုတော့ tachypnea ဆိုတော့ true ပါ localized bronchi localized ဆိုတာ that mean lungs ရဲ့ lobe တစ်ခုချင်းစီမှာသွားပြီး localized လုပ်နေတယ်လို့ပြောတာအဲ့လိုတော့မဟုတ်ဘူး asthma က lungs နှစ်ခုလုံးမှာဖြစ်မယ် and then ပြီးရင် widespread bronchi ပေါ့နော်အဲ့လိုလာတာဖြစ်တယ် localized လို့ပြောတဲ့တကြောင်လို့ false ပါ bronchi မဲလို့ပြောရင်တော့ true ပါပဲ diffuse or widespread ပဲဖြစ်ရပါမယ်ပြီးတော့မှ asthma ကိုကျွန်တော်ကဘာထပ်ပြောထားလဲဆို clinical features of life threatening asthma ဆိုပြီးပြောထားတယ်အဲ့တော့ life threatening asthma နဲ့ကျွန်တော်တို့မှာဘာရှိလဲဆိုရင် acute severe asthma ဆိုတဲ့ဒီ differentiate လုပ်တဲ့ features လေးရှိရပေါ့နော်ဒါလေးတော့အရင်ဆုံးပြန်ပြီးတော့မှ review လုပ်စီခြင်းတယ်ပေါ့အဲ့တော့မှသူက acute severe နဲ့ life threatening ကိုပြောတဲ့အခါမှာ life threatening asthma ရဲ့ features လို့ပြောရင်လုံးဝအသက်မရှူနိုင်တော့တဲ့ features တွေကို life threatening နဲ့ထည့်တယ်နော်လုံးဝအသက်မရှူနိုင်တော့ poor respiratory effort နဲ့ silent chest ဖြစ်သွားတဲ့အချိန်မှာ conscious တွေကြာ cyanosis တွေဖြစ် fatigue exhaustion and agitation ဒါတွေကိုပဲ life threatening asthma ဖြစ်ပြီးတယ်ပေါ့အဲ့တော့ဒီ overall ခြုံကြည့်လိုက်ရင်ဒီ multiple choice question မှာ cyanosis and fatigue and exhaustion ကလွှဲရင်ကျန်တာတွေကြတော့ acute exacerbation of asthma acute severe asthma ရဲ့ features တွေမှာပဲရှိအောင်မယ် tachycardia တို့ persus paradoxus တို့ severe chest syndrome တို့ဆိုတာเนาะဒါဒီpersus paradoxus ဒီမှာ tachycardia tachypnea เนาะ accessory muscle respiration ဒီ acute severe တွေပဲရှိသေးတယ် life threatening asthma လို့ပြောတဲ့အခါမှာကျွန်တော် cyanosis နဲ့ fatigue or exhaustion ကိုပဲ true ပေးပါတယ်အဲ့လိုပဲ life threatening asthma ရဲ့ features ကိုထပ်မေးထားတယ် nototic cough this is the usual features of the asthma life threatening မဟုတ်ဘူးအဲ့တော့ false silent chest this is true ပါ cyanosis this is true ပါ tachypnea tachycardia ဒီ acute severe asthma stage မှာရှိနေတာဖြစ်ပါတယ်အဲ့တော့ false ပါ spontaneously relief this is the asthma ရဲ့ usual nature ပါအဲ့တော့ life threatening asthma ရဲ့ features လို့ပြောရကြအောင်လို့ false
ပြီးတော့မှ common feature ဆို asthma ပြောမယ်ပေါ့ reversible obstruction of the airway in the intrathoracic airway ဆိုတော့ဒါ lower airway မှာ obstruction reversible obstruction ဖြစ်တယ်လို့ပြောတော့ true ပေါ့နော် spasmodic cough are more severe at night spasmodic cough နဲ့လာတာမဟုတ်ပါဘူးเนาะ pertussis တို့လိုဟာမျိုးကတော့ spasmodic ပါ asthma ကအဲ့လိုမျိုး spasmodic cough မဟုတ်ပါဘူး spasmodic ဆိုတဲ့စကားလုံးပါတဲ့အကြောင်းလို့ false ပါရိုးရိုး cough ပဲလို့ပြောတော့ true ဖြစ်claving of the fingers ဆိုတာ pulmonary disease တွေမှာ usually suppurated lung disease တွေမှာရတာဖြစ်ပါတယ် asthma မှာမပါပါဘူးเนาะလူကြီးမှာတော့ကျွန်တော် interstitial fibrosis လို့ case မျိုးတွေမှာရတယ်ပေါ့เนาะဒီမှာတော့ကလေးမှာတော့မပြောပါဘူးเนาะဒါပေမဲ့ claving of the fingers related to the pulmonary disease လို့ပြောရင်တော့ဒီမှာ suppurated lung diseases ပဲဖြစ်မယ် asthma မှာတော့ claving မရပါဘူးเนาะပြီး left ventricular failure ပေါ့เนาะ no ပါ left ventricular failure ရလေမရှိပါဘူး and then systemic hypertension ပေါ့နော်အဲ့တော့ airway obstruction တွေကြောင့်မလို့နောက်ဆုံးဒီ airway ထိတယ်ဆိုရင် airway ထိပြီးဒီ circulation ထိရင်တောင်မှ pulmonary hypertension နဲ့ right heart failure ပဲရှိမယ် systemic hypertension နဲ့ left ventricular failure ရမှာမဟုတ်ပါဘူးပေါ့နော် false နော်အဲ့တော့ဒီ pulmonary hypertension တို့ဒီဟိုဟာတို့ကလည်းပဲဒီ right heart failure တို့ကလည်းပဲဒီ usually ဘယ် case တွေမှာတော့ပို့တွေ့ရလဲဆိုလူကြီး population မှာတွေ့ရတဲ့ COPD case တွေမှာတော့ပို့ပြီးတွေ့ရတယ်ပေါ့နော်ဒါလေးကတော့တစ်ချက်ပြောချင်ဒါတော့ child မှာဖြစ်တဲ့အကြောင်းကိုကျွန်တော် number 1 တခုတည်း true ပေးပါတယ်ပြီးတော့မှ complications ဆို asthma ရဲ့ complications လို့ပြောရင် empyema thoracis ပေါ့နော် empyema ဆိုတာ it is a pneumonia ရဲ့ complication အဲ့လိုပဲ pneumatosis ဆိုတာ staphylococcal pneumonia ရဲ့ complications septicemia ဆိုတာလည်း pneumonia ရဲ့ complications heart failure လည်း pneumonia ရဲ့ complication အဲ့တော့ဒါတွေကအကုန် false asthma မှာရတဲ့ complication ဆိုတော့acute respiratory failure ပေါ့နော်ဒါပဲ true ဖြစ်သွားမယ်ဒါမှမဟုတ်ရင် pneumothorax ဆိုရင်တော့ true ဖြစ်မယ်ပေါ့နော်ဒီမှာတော့ acute respiratory failure ပဲ true ပေးစရာရှိတယ်ပြီးတော့မှ management of the acute severe asthma ပေါ့ management of the acute severe stage မှာကျွန်တော် manage လုပ်တဲ့အချိန်မှာဘာတွေနဲ့သွားလဲပေါ့ဘာတွေနဲ့သွားလဲဆိုရင်တော့ပထမဆုံးကအောက်ဆီဂျင်ပေးတယ်ပေါ့နော်ပြီးရင် short course rescue therapy လို့ခေါ်တဲ့ prednisolone ပေးမယ်ပေါ့ဒါ this is a usual treatment ပြီးတော့မှ salbutamol usually we will give the nebulized salbutamol ပေးပါမယ် nebulized မရှိရင် inhaled salbutamol ပေးမယ်အဲ့ဒါ oral salbutamol လို့ပြောတော့ကျွန်တော် false ပေး aminophylline infusion က acute severe နဲ့ပိုဆိုးသွားပြီး life threatening မှာပေးတယ် mechanical ventilation ဆိုတာလည်း very late stage မှာပေးတယ်အဲ့တော့ false ပါအဲ့တော့ acute severe asthma မှာဆိုရင် high flow oxygen ပေးတယ် prednisolone ပေးမယ်ကျွန်တော်ပြောရင် salbutamol ဆိုရင် nebulized salbutamol and then nebulized ipratropium bromide ပေါ့နော်အဲ့ပေးမယ်ပေါ့ short course prednisolone မဟုတ်ဘဲနဲ့ acute stage မှာ IV hydrocortisone ဆိုလည်းဒါ true ဖြစ်သွားမယ်ပေါ့နော်ဒါလေးတော့တစ်ချက်ပြောစီခြင်းနဲ့အဲ့တော့ဒီအောက်ကinfusion aminophylline တို့ mechanical ventilation တို့ကတော့ life threatening stage ရောက်တော့မှာပဲပြောတဲ့ဟာတွေဖြစ်ပါတယ်အဲ့တော့ in conclusion ခြုံကြည့်ရမယ်ဆိုရင်တော့ differential diagnosis of recurrent wheezing မှာ what are the causes သိရမယ် and then ပြီးတော့မှ bronchial asthma ရဲ့ clinical features နဲ့ severity ပေါ့နော် especially acute severe နဲ့ life threatening ကိုသိချခွဲတတ်ရမယ်ပြီးတော့မှ complications of asthma pneumonia နဲ့ confuse မဖြစ်ဖို့အတွက်အရေးကြီးတယ် and then ပြီးတော့မှ management of asthma ဒီမှာတော့ management ကို acute severe လို့ပြောတော့ညာလည်းပဲ question change လိုက်ပြီးတော့မှ management of the life threatening asthma ပေါ့ဒါမှမဟုတ်လည်း management of the chronic asthma something like that ဟုတ်ပြီနော်လေ့လာထားနိုင်ရင်အကောင်းဆုံးဖြစ်ပါတယ်ပြီးတော့မှ stridor upper airway obstruction နဲ့ပတ်သက်တဲ့ stridor အကြောင်းပြောမယ် stridor နဲ့ပတ်သက်လာရင်တော့ပထမဆုံးက common differential diagnosis ဆို acute stridor ပေါ့ stridor လို့ပြောရင်ကျွန်တော်တို့မှာလည်းနှစ်ခုခွဲတယ် acute stridor နဲ့ chronic stridor ပေါ့နော်အဲ့တော့ဒီထဲမှာ chronic stridor ရဲ့ causes တွေနဲ့ရောမိထားလိုက်မယ်ဒါပေမဲ့ကျွန်တော် acute stridor ရဲ့ causes ကိုများသွားပြင်ကြက်ထားကြတာများတယ်ဒီဘေးက mnemonics လေးနဲ့မှတ်ထားရင်တော့မှတ်ရလွယ်တယ်ပေါ့နော် adhere foreign body ဆိုပြီးမှတ်ထားတယ်အဲ့တော့ဒီထဲမှာအဲ့ဒီဘေးမှာပြထားတဲ့ adhere foreign body မဟုတ်တဲ့တခြားသော causes တွေဒီဟုတ်ပြီနော်မှားတဲ့ထဲမှာပါသွားမယ်ပေါ့အဲ့တွေက chronic asthma chronic stridor ရတဲ့ထဲမှာပါတယ် especially laryngomalacia ဆိုရင် it is the cause of the chronic stridor အဲ့တော့ false laryngeal diphtheria ဆိုရင်တော့ true ပေါ့နော် laryngeal web is also the chronic stridor ထဲမှာပါတာ false ပါ retropharyngeal abscessအဲ့ဆိုရင်တော့ true ပါ vascular ring ဆိုလဲ false laryngeal web ကိုကျွန်တော် post-cricoid web ဒီ diphtheria မှာရတဲ့ဟာနဲ့တွားပြီးတော့မှမယူဆပါဘူးပေါ့နော်အဲ့လေးလည်းတစ်ချက်ပြောချင်ပါတယ်အဲ့တော့ဒီဘေးက adhere foreign body ကလွဲရင်ကျွန်တော်တွေ false ပေးမယ်လို့မှတ်ထားလိုက်နော်ဒီဟာလေးကတော့သူတို့ရဲ့ guideline တွေမှာ how to approach the case of the acute stridor ပေါ့နော်အင်မတန်ကောင်းတဲ့ table လေးဖြစ်တယ်ဖျားခြင်းမဖျားခြင်းပုံမှာမူတည်ပြီးဆုံးဖြတ်သွားတာပေါ့နော်ဒီဟာလေးကိုလည်း MCQ မှာမေးတတ်ပါတယ်နောက်လာမယ် MCQ မှာတွေ့ပါလိမ့်မယ်အဲ့တော့ဒါလေးဒီ table လေးကို review လုပ်ထားနိုင်ရင်ကောင်းပါတယ်
acute stridor is due to laryngomalacia. It is a chronic of force ပါ ALTB ဆိုတော့ true ပါ laryngeal diphtheria true ပါ bronchiolitis က acute stridor မဟုတ်ဘူးเนาะ bronchiolitis က stridor နဲ့မလား wheezy နဲ့လာတယ်เนาะ AI နဲ့လာတာဖြစ်ပါတယ် and the foreign body acute foreign body inhalation လည်း acute stridor နဲ့လာတဲ့အဲ့တော့ true ပါ ADR foreign body ပဲဖြေပါမယ်ပြီးတော့မှဒီကကြောက် differential diagnosis ဆို high fever and stridor for 2 days သူကြောက်ပါလဲဆိုရင် fever ရှိတဲ့အုပ်စုကိုယူရတာ fever နဲ့ stridor ရှိတဲ့ဘက်ကိုယူတဲ့အခါမှာ angioedema ဆိုတော့ဘလို့မှ fever မရှိ false ပါ epiglottitis ဆိုတော့ true ပါ laryngeal diphtheria true ပါ retropharyngeal abscess တင်နေလည်းပဲ fever ရှိမယ် true ပါ foreign body ကြောက် false ဒီမှာကျတော့ common causes of stridor ကိုမှတော့ fever ရှိတဲ့ causes ကိုပဲကျွန်တော်ဖြတ်ဖြေရတာအဲ့ထဲမှာနောက်တစ်ခုကကျတော့ management ပေါ့နော် management of the epiglottitis ရဲ့ management ကိုဖြေချင်းသူရဲ့ causal organism တော့သိဖို့လိုတယ် Haemophilus influenzae type B အဲ့တော့ Haemophilus influenzae ကိုနိုင်တဲ့ antibiotics ကိုပေးရမယ် and then acute management တခြားလုပ်ပေးရမယ် especially airway management တခြားလုပ်ရမယ်အဲ့တော့ injection cefotaxime or ceftriaxone ပေးရတာဖြစ်ပါတယ်အဲ့တော့ injection cefotaxime ဆိုရင်တော့ true ပါပေါ့နော်urgent throat examination urgent မလုပ်ပါဘူး until the anesthetic ready ရှိနေမှာကျွန်တော်ကဘာလို့ဆိုရင် throat examination လုပ်လိုက်တဲ့အခါမှာဒီ epiglottitis ရဲ့ thumb sign ဆိုတာကြီးတော့ကြည့်လို့ရတယ် cherry red epiglottitis ဆိုတာတော့ကျွန်တော်ကြည့်လို့ရတယ်ပေါ့ sorry throat examination မှာ cherry red epiglottitis ကိုတွေ့မှာဒီ x-ray lateral neck x-ray မှာတော့ thumb sign တွေ့မှာပေါ့နော်အဲ့မှာ cherry red epiglottitis ကိုကြည့်ကျင်လို့ဆိုပြီးတော့မှကလေးကိုသွားပြီးတော့မှအလောတကြီးသွားပြီးတော့မှကြည့်လိုက်လို့ကိုယ်တိုင် examine လုပ်လို့မရဘူးသူက until the anesthetic ready ဖြစ်တယ်ဒီဘာလို့ဆိုရင်သွားကြည့်လိုက်တဲ့အချိန်မှာ spasm ပိုရသွားပြီး airway ကလုံးဝ completely obstruction ဖြစ်သွားရင် emergency airway management တန်းလောက်ရမှာအဲ့အတွက်ကြောင့်မလို့သူကဘေးကနေကိုယ်လှုပ်ပေးနိုင်မယ်လူတယောက်ရှိတဲ့အချိန်မှာဒါလည်း throat examination လုပ်တယ် urgent throat examination ဆိုတော့ false ပါ urgent မလုပ်ရပါဘူး stridor တွေမှာနော်အဲ့တော့ဒါ false ဖြစ်ပါတယ်ပြီးတော့မှ hydration with the IV infusion တက်နိုင်သမျှတော့ stridor ကိုကျွန်တော် airway management လုပ်ပြီးတက်နိုင်သမျှတော့ hydration ကပုံမှန်ကလေးတွေမှာပြီးနေကြ holiday seeking method နဲ့ oral fluid ကိုပဲအဓိကပေးခြင်းတယ်မရတော့မှပဲ IV သွားမှာ every case မှာ IV သွားရဲဆိုရင်တော့ false ပါ specific လည်းမဟုတ်ဘူးပေါ့နော်ပြီးတော့မှနောက်က tracheostomy ကလည်းကျွန်တော်ဒီဘေးမှာပြထားလို့ indications ရှိတဲ့ချိန်ကျရင်သွားတယ်indications for tracheostomy in case of stridor ဆိုကျွန်တော်တို့ SCAR scar လို့မှတ်ထားတယ်အဲ့တော့ severe chest syndrome ဒါမှမဟုတ်လည်း CAR လို့ပဲမှတ်လို့ရတယ် chest syndrome cyanosis and agitation anxiety နဲ့ R ပေါ့နော် rising pass ဖြစ်တယ်အဲ့ဒီအချိန်မှာလောက်တာ specific management အနေနဲ့အမြဲလောက်တာမဟုတ်ဘူးအဲ့တော့ false ပြီးတော့မှ can be used ceftriaxone as the alternative ပေါ့နော် ceftriaxone as the alternative ဆိုတော့လည်းပဲ true ပါ cefotaxime or ceftriaxone သုံးပါရှိခေတ်တွေတော့ chloramphenicol သုံးခဲ့ကြတယ်ခုခေတ်တော့မသုံးတော့ပါဘူး ceftriaxone or cefotaxime နော် sometime together with the vancomycin လို့ဈေးမျိုးပေါ့နော်အဲ့ဒါတွေနဲ့တွဲပြီးပေးလေးရှိပါတယ် guideline based therapy ရပြောမယ်ဆိုရင်တော့ပေါ့အဲ့တော့ overall ခြုံပြောရရင် stridor နဲ့ပတ်သက်လာရင်လည်းပဲ differential diagnosis of stridor ကိုကျွန်တော်က fever ရှိခြင်းမရှိခြင်းနဲ့ differentiate လုပ်တတ်ရတယ် acute stridor ရဲ့ differential ပေါ့နော်အဲ့မှာ chronic stridor ရဲ့ causes တွေပြောထားရင် false ပေးရတယ် and then ပြီးတော့မှ management of the specific cause မှာ for example ကျွန်တော်တို့ epiglottitis ကိုဖြေပြသွားတယ်အဲ့လိုမဟုတ်ဘဲနဲ့ laryngeal diphtheria အချိန်မီကုန်းထဲမှာဝင်လာနိုင်တယ်ဒါပေမဲ့ကျွန်တော် paper 1ပေါ့နော်ဒီဆို infection အခန်းထဲမှာတော့ဒီက highlight ထားပြီးတော့မှကြည့်ရမှာဖြစ်ပါတယ်အဲ့လိုပဲ angioedema ရဲ့ management it is the emergency ဖြစ်တဲ့အတွက်ကြောင့်မလို့ every student should learn about angioedema ကိုလည်းလေ့လာထားနိုင်ရင်ပို့ပြီးတော့မှကောင်းပါတယ်ပေါ့နော်ဒါလေးကတော့ just the sample multiple choice questions above there ပေါ့နော်ဒီ noisy breathing နဲ့ပတ်သက်တာလေးတွေဆွေးနွေးလိုက်တာဖြစ်ပါတယ်ဒါလေးအရင်ဆုံး review လုပ်ပြီးတော့မှထပ်ပြီးတော့မှချဲ့ကားရမယ့် topics လေးတွေကိုထပ်ပွားဖတ်ထားနိုင်ရင်เนาะအကောင်းဆုံးပဲဖြစ်ပါလိမ့်မယ်အားလုံးကိုကျေးဇူးတင်ပါတယ်